Hello, အားလုံးမင်္ဂလာပါနော်။အဲဒီချင်ကတော့ဒီချင်မှုသေးပါ။အဲဒီချင်အရင်တစ်ပတ်ကတော့ unit 1နဲ့ပတ်သက်ပြီးတော့ပေါ့နော်။အဲ Sam နဲ့ Annie ပေါ့နော်။အဲအသုံးလေးနဲ့ပတ်သက်ပြီးတော့တအားတို့တမီးတို့ပြောခဲ့ပါတယ်။အဲ့ခါကျတော့ဒီတစ်ပတ်မှာဒီချင်က unit 1ရဲ့အဆက်လေးကိုဆက်ပြီးတော့ပြောပါမယ်။ဟုတ်ပြီနော်။အဲဆိုရင်ဒီချင်နဲ့အတူတူကြည့်လိုက်ကြရအောင်နော်။ဒီမှာဒီကျတို့ဆက်စခြင်း number A ပေါ့နော်တအားတို့တမီးတို့တွေ့တဲ့အတိုင်း number A မှာဒီကျတို့ဆက်စခြင်းဘာလို့ရမလဲဆိုလို့ရှိရင် learn the words နော် learn the words အဲ့ကျတော့ဒီမှာ words တွေဘယ်နှလုံးပေးထားလဲဆိုလို့ရှိရင်ဒီကျတို့ရှစ်လုံးပေးထားတယ်အဲ့ကျတော့ဒီရှစ်လုံးအကြောင်းဒီကျတို့ learn လေ့လာကြမယ်နော် learn the words နော် number 1ကနေဒီမှာ number 8အထိသူကပေးထားတယ်ဒီကျတို့အတူတူကြည့်ကြည့်မယ် number 1ဒီသူကဘာကိုပြောထားလဲဆိုလို့ရှိရင် magnets နော် magnets magnets ဆိုတာဒီကျတို့ဘာပြောလဲဆိုရှင်တန်လိုက်တွေပြောပါတယ် magnets ဟုတ်ပြီနော် magnets နောက် number 2 number 2ကကျတော့ဘာတွေပြောလဲဆိုရှင် scissors get you ပြောပါတယ် scissors 3ကကျတော့ calculators နော် calculators ဒီအတိုင်းဂဏန်းပေါင်းစပ်တွေပြောပါတယ်ဒီကျတို့ဂဏန်းပေါင်းစပ်နဲ့ဘာတွေလုပ်လို့ရလဲဆိုလို့ရှင်เนาะဂဏန်းတွေကိုပေါင်းတာမြောက်တာနှုတ်တာစားတာပေါ့နော်အဲကျတော့ဒါတွေကိုဒီကျတို့လုပ်လို့ရတယ်เนาะလုပ်လို့ရတယ်အဲဂဏန်းပေါင်းစပ်လေးကိုဒီကျတို့ဘယ်လိုခေါ်လဲဆိုလို့ရှင် calculators နော် number 4 number 4ကကြောက်ပါလေဆိုရှင် color pencils เนาะ color pencils ကတော့တအားတို့တမီးတို့သိတဲ့အတိုင်းပဲဒီကျတို့ထားပါတော့တအားတို့ picture တစ်ခုဆွဲလိုက်တယ်ပေါ့နော်ပုံတစ်ပုံဆွဲလိုက်တယ်ဆွဲပြီးသွားပြီဆိုလို့ရှင်အဲ့ဒါမျိုးဒီကျတို့ colorful ဖြစ်အောင်ပေါ့နော်အဲ့ကျရောင်စုံလေးတွေဖြစ်အောင်ဒီကျတို့တအားတို့ကြိုက်တဲ့အရောင်လေးတွေနဲ့ခြဲတာပေါ့နော်အဲ့ကျဘာမှလို့ပြောရင်ရောင်စုံခဲတယ်လို့ဒီကျတို့ပြောတဲ့ဟာလေးပေါ့နော်အဲ့ကျရောင်စုံခဲတယ်လေးတွေရှိရဲ့ရောင်စုံခဲတယ်လေးတွေဒီကျတို့ဘာလို့ခေါ်လဲဆိုရှင် color pencils လို့ခေါ်တယ်နော် Now another one number 5ကိုကြည့်မယ် number 5ကတော့ဘာလဲဆိုရှင် rubber bands rubber bands the rubber bands ဆိုတာကတအားတို့တမီးတို့အမပုံမှန်မြင်တယ်လို့ပဲသူဆိုပါတယ်ပေးထားလဲဒီမှာ green red yellow blue ဒီလိုလေးတွေပေးထားပေါ့နော်အဲ့ဒါဆိုတော့ဒါလေးတွေကဒီကျတို့ဘာတွေပြောလဲဆိုလို့ရှင်တရေခွင်းတွေကိုပြောတာပါနော်တရေခွင်းတွေနော်အဲ့ဒါတရေခွင်းတွေကိုဒီကျတို့ဘယ်လိုခေါ်လဲဆိုလို့ရှင် rubber bands နော် number 6 number 6ကတော့ဘာလဲဆိုလို့ရှင်ဒီကျတို့ push pins တွေနော် push pins တွေကတော့ဘယ်လိုမျိုးလဲဆိုလို့ရှင်ဒီကျတို့ဘာမှလို့လဲဒါတွေကိုဒီကျတို့ pin လို့ပဲခေါ် pin app pin app လို့ခေါ်တာမျိုးအများရပေါ့နော် pin app လို့ခေါ်တာမျိုးများဒီမှာတအားတို့တမီးတို့ပုံမှန်တွေ့ရတယ်ဒီ green color blue color ဒီအပိုင်းတွေဒီများတော့အဖြစ်ကတော့ဘာတွေဖြစ်မလဲဆိုလို့ရှင် plastic အပိုင်းတွေဖြစ်မယ်နော် plastic နဲ့လုပ်ထားတဲ့အပိုင်းတွေဖြစ်မယ်အဲ plastic အပိုင်းတွေနဲ့ဒီရဲ့အောက်က pin လေးတွေပေါ့နော်အဲဒါတွေကိုဒီကျတို့ဘာလို့ခေါ်လဲဆိုလို့ရှင် push pins လို့ခေါ်တယ်နော် number 7 7ကတော့ပါလို့ဆိုရှင်မြင်တဲ့အတိုင်းပဲဒီမှာဒါတွေဒီ paint brushes เนาะ paint brushes ဆိုတော့ဒီမှာတို့မျိုးမြင်တဲ့အတိုင်းပဲဒါတွေကဒီကျတို့ကပါလို့ဆိုရှင်ဆေးရောင်တွေပါတွေချဲတဲ့အခါမှာဒီကျတို့အဲတုံးတဲ့စုပ်တံလေးတွေပေါ့เนาะအဲ့ဒါတွေကိုဒီကျတို့ကပါလို့ခေါ်လဲဆိုရှင် paint brushes လို့ခေါ်တယ် number 8ကတော့ပါလို့ဆိုရှင် stapler เนาะ stapler ကဒီကျတို့သိရမလားအဲ့လေစာရွက်တွေကိုညက်တယ်ဥမာကွာတအားတို့စာရွက်တွေတစားစီဖြစ်မနေအောင်စာရွက်အများကြီးပေါ့နော်။မဟုတ်ဘက်တရွက်ဒီဘက်တရွက်တစားစီပြန့်ကျဲမနေအောင်တစားစီဖြစ်မနေအောင်စာရွက်တွေအကုန်လုံးဒီကျတို့ကတွဲပြီးတော့စုပြီးတော့ချုပ်လို့ရတဲ့ဟာမျိုးပေါ့နော်။ဒါတွေဒီကျတို့ဘာလို့ခေါ်လဲဆိုလို့ရှင် staplers လို့ခေါ်တယ်။နော် staplers ဟုတ်ပြီနော်။အဲ့ဆိုရင်ဒီကျတို့ဒီနေ့ land လောက်ခဲ့တဲ့စကားလုံးတွေဒီဘယ်နှလုံးရှိလဲဆိုလို့ရှင်10လုံးရှိရပေါ့နော် 8 words ။အဲ့အားနဲ့ပတ်သက်ပြီးတော့ဒီကျတို့တစ်ချက်လောက်နားထောင်ကြည့်ရအောင်။ဟုတ်ပြီနော်။ဒီကျတို့တစ်ချက်တစ်ချက်လောက်နားထောင်ကြည့်ရအောင်။ Okay. Let's listen. နော်အဲ့ဆိုရင် number 1ကနေ number 8အထိဟုတ်ပြီနော်ဒီခဏနော်ဒီချက်ဖွင့်နေ Okay page 8 let's learn more A learn the words number 1 magnets magnets number 2 scissors scissors Number 3. Calculators. Calculators. Number 4. Colored pencils. Colored pencils. Number 5. Rubber bands. Rubber bands. Number 6. Push pens. Push pens. Number 7. Paint brushes. Paint brushes. Number 8. Staplers. Staplers. နော်ဒီချင်းနဲ့တူတူတအားတို့တမီးတို့ဒါသူခုပြောခဲ့တဲ့ words လေးနဲ့ပတ်သက်ပြီးတော့တအားတို့တမီးတို့ကြားခဲ့မယ်လို့ရှင်းနေအဲ့ဆိုဒီချင်းနဲ့တစ်ခါတော့ပြန်ကြည့်အောင် number 1မှာသူပြောထားတာဒီ magnets တန်လိုက်တူပြောတာနော် 2 scissors နော်အဲ့တော့ကကြီးတူပြောတာဖြစ်ပါတယ်
3 ကကြတော့ calculators ကနန်းပေါင်းစပ်တွေပါ 4 ကတော့ color pencils နော်ရောင်စုံခဲတဲ့အနေနော် number 5 rubber bands နော်တရေခွင်းတွေကိုပြောတာပါနော်နောက်တစ်ခါကြတော့ number 6 push pins နော်ပင်အပ်လေးနော်နောက် number 7ကကြတော့ပါလို့ဆိုရှင် teacher paint brushes teacher တို့စီးရောင်တွေပါလေးခြေတဲ့ခါမှာသုံးတဲ့စုပ်တန်လေးတွေပေါ့နော်အဲ့ဒါကို teacher တို့ဘာလို့ခေါ်လဲဆိုရှင် paint brushes နော် number 8ကကြတော့ပါလို့ဆိုရှင်staplers not staplers no and saudi sayette dai kon lo twae chout de ha myo no staplers no a so yin teacher lo di words shit lo ne patat pi lo taw lo tamii lo ya le me lo chin ma de a so yin teacher naw tuk lo set twa me no okay number b ma taw lo tamii lo chi chi lai paw no number b ma tu ti ba pyaw da le so shin accent answer x x so taw lo tamii lo ti ya da me teacher ba le lout da mi ko ne me da no mi ko ne me me and pi lo shin answer answer so lo phi me တယောက်ကမိကိုနေမေးကြမယ်တယောက်ကကျတော့မိကိုနေဖြေကြမယ်အဲ့ဆိုဘာတွေမေးကြမလဲဆိုတော့ teacher picture လေးကိုပုံလေးကိုအရင်ကြည့်ကြလိုက်မယ် picture လေးမှာ teacher တို့ဘာလို့ရလဲဆိုလို့ရှိရင်ဒီမှာကြည့်ကြလိုက်ပုံမှန်မြင်တဲ့အတိုင်းပဲကောင်မလေးရဲ့လက်ထဲမှာကင်ထားတဲ့ box တစ်ခုရှိမယ် box ထဲမှာပစ္စည်းလေးတွေရှိမယ်ဒီမှာတအားတမီးတို့နံပါတ်လေးတွေသူကတက်ထားပေးတယ်1 2 3ကောင်လေးရဲ့လက်ထဲမှာလည်းဒီမှာကင်ထားတဲ့ပစ္စည်းလေးတွေရှိရယ်တအားတမီးတို့နံပါတ်လေးတွေတက်ပေးထားတယ် 4 5 6ဒါဆို teacher တို့ကမေးမှာပေါ့နော်အဲ့တော့ကောင်မလေးဆိုရင်အရင်ဘက်ကတည်းကပြောခဲ့တယ်လို့ပဲဒီစတော့ကောင်မလေးတွေဆိုလို့ရှိရင် she လို့တုံးတယ်နော်အဲ့တော့ကောင်လေးတွေဆိုလို့ရှိရင် he လို့တုံးတယ်အဲ့ဆိုလို့ရှိရင်သူမမှာဒီပစ္စည်းရှိလားသူမဒီပစ္စည်းရှိလားအဲဒါမျိုးပေါ့နော်စသဖြင့်ဒီစတော့ဒါမျိုးလေးတွေမေးမှာမေးလို့ရှိရင်ရှိရင်ရှိတယ်မရှိရင်မရှိဘူးအဲဒါမျိုးလေးတွေဒီစတော့ပြန်ဖြေမှာပေါ့နော်အဲ့ဆိုလို့ရှိရင်ဒီမှာ example ဒီစတော့တစ်ချက်ကြည့်ကြည့်မယ်အဲ့ဆိုရင်ကောင်မလေးနော်ဒီမှာသူက blue meter လေးဆိုလို့ရှိရင် for example အနေနဲ့သားတို့ပြီးထားတာဒီDoes she have any magnets no also ka ma le kain thar de box tin ma no magnet so ta lo ti de tan teacher wa tan light de pyo da so tan light de shi de la bo does she have any magnets tan light de shi de la bo tan light de shi de la lo mi de so lo shin chi chi lai box le de ma tu kain thar de box le ma shi de la shi ye no shi ye so ta lo tami de lo teacher lo blue pye me le so lo shin tu wa does ne me ya phit de de chaung teacher lo di does ne pyan pye me a cho shi ye yes she does တကယ်လို့သူမစီမှာတကယ်လို့ magnet မရှိဘူးဆိုပါစို့မရှိဘူးဆိုရင်တချို့ဘယ်လိုပြန်ပြင်မလဲ yes no she doesn't no she doesn't no မရှိဘူး she doesn't သူမစီမှာမရှိဘူးအဲ့တော့ဒီလိုပုံစံမျိုးလေးတချို့ပြန်ပြင်မယ်เนาะအပေါ်မှာလည်းအတူတူပဲတအားတို့တမီတို့ example ပေးထားတာဒီဒါလေးတွေပေါ့เนาะ does she have any magnets เนาะသူမစီမှာတန်လိုက်တွေရှိသလားရှိတာဖြစ်တဲ့အတွက်ကြောင့်မလို့တချို့ပြန်ပြင်မယ် yes she does ဟုတ်တယ် yes she does ဟုတ်ပြီနော်အဲ့ဆိုရင်ဒီချက်နဲ့တူတူတစ်ချက်လောက်နားထောင်ကြည့်ရအောင်ဟုတ်ပြီနော်ဒီချက်နဲ့တူတူတစ်ချက်လောက်နားထောင်ကြည့်မယ်အဲ့ဆိုဘယ်လိုမျိုးပြီးတော့ဒီချက်ဘယ်လိုဖြေကြမလဲပေါ့နော် okay page 8 b ask and answer does she have any magnets yes she does number 1 does she have any magnets yes she does number 2Does he have any colored pencils? No, he doesn't. Number 3. Does she have any staplers? Yes, she does. Number 4. Does he have any scissors? Yes, he does. Number 5. Does she have any rubber bands? No, she doesn't. Number 6. Does he have any paint brushes? Yes, he does. Okay. အဆိုရင်တော်တမီတို့ဒီ audio လေးကိုနားထောင်ပြီးသွားပြီဆိုလို့ရှိရင်ဘယ်လိုမေးမလဲဘယ်လိုဖြေမလဲဆိုတာအကျဉ်းချင်း idea ရလောက်ဘယ်လိုထင်တယ်နော်။ teacher နဲ့တူတစ်ချက်ပြန်ကြည့်မယ်။ဒီမှာကောင်မလေးလက်ထဲမှာနော် teacher ခုနကပြောခဲ့တယ်လို့ပဲကောင်မလေးဆို teacher ရာ she လို့တုံးမယ်။ကောင်လေးဆိုလို့ရှိရင် she လို့တုံးမယ်။အဲ့ဆို teacher တို့တစ်ခုချင်းစီမေးကြည့်မယ်။မှာကောင်မလေးလက်ထဲမှာတိုင်ထားတဲ့ box လေးတွေမှာပါရရှိမလဲပေါ့နော် number 1 number 1ကို teacher ကအရင်မေးကြည့်မယ် number 1ဆိုလို့ရှိရင် teacher ဘယ်လိုမေးလိုက်မလဲဆိုလို့ရှိရင်သူမမှာတန်လိုက်ရှိသလားလို့ teacher ကမေးမယ်အဲ့ဆို teacher ဘယ်လိုမေးမလဲဆိုလို့ရှိရင် does she have any magnets နော် does she have any magnets သူမစီမှာတန်လိုက်ရှိသလားရှိရလေသူမကင်ထားတဲ့ကောင်မလေးကင်ထားတဲ့ box လေးတွေကိုကြည့်ကြည့်လား magnets တည်းရှိရှိရင် teacher ကဘယ်လိုပြန်ပြင်မလဲ yes she does လို့ပြန်ပြင်မလဲ Yes she does ဟုတ်ပြီနော်ဒီလိုပြန်ပြင်မယ်အဲ့တော့ကျတော့ number 2ကိုကြည့်မယ် number 2မှာတအားတမီတို့ဒီမှာကြည့်ကြည့်လိုက်ဒါလေးတွေကဘာလေးတွေလဲ color pencils ဟုတ်တယ်နော် color pencils color pencils က
ကောင်လေးစီမှာရှိသလားလို့ teacher ကမေးမယ်ကောင်လေးစီမှာ color pencils တွေရှိသလားလို့ teacher ကမေးမယ်အဲ့ဆို teacher ဘယ်လိုမေးမလဲ does he have color pencils ဟုတ်ပြီနော် does he have color pencils ဒါမှမဟုတ်လေ any time လို့ရ does he have any color pencil အဲ့ဆိုကောင်လေးစီမှာ color pencil ရှိသလားသူကင်ထားတဲ့ box လေးမှာ teacher တို့တစ်ချက်ကြည့်ကြည့်အောင်မရှိဘူးနော်မရှိဘူးဆိုရင် teacher ကဘယ်လိုပြောမလဲ no he doesn't လို့ပြန်ပြင်မလဲသူစီမှာမရှိဘူးအဲ့ဆို teacher ဘယ်လိုပြန်ပြင်မလဲ no he doesn't ဟုတ်ပြီနော်အဲ့တော့ number 3ကိုကြည့်မယ်နော် number 3မှာကဒီမှာတအားလို့တမျိုးမြင်တဲ့အတိုင်းဒါတွေကပါတယ်လေ staplers တွေနော် staplers တွေတော့ staplers တွေကကောင်မလေးစီမှာရှိသလား teacher ကမေးမယ်ဆိုကောင်မလေးစီမှာ staplers တွေရှိမလားအဲ့ဆို teacher ဘယ်လိုမေးမလဲ okay right အဲ့တော့ does she have any staplers နော် does she have any stapler နော်သူမစီမှာ stapler တွေရှိမလားဆိုတော့သူကင်ထားတဲ့ box လေးမှာကြည့်ကြည့်လိုက်ကောင်မလေးစီမှာ stapler တွေရှိသလား number 3မှာရှိတယ်နော်ရှိရင် teacher တို့ဘယ်လိုပြန်ပြင်မလဲ yes she does ဘယ်လိုပြန်ပြင်မလဲ yes she does ဟုတ်ပြီနော်အဲဆိုရင် teacher number 4ကိုသွားမယ် 4ကကျတော့ဗာလေးဆိုလို့ရှိရင်ဒီမှာကြည့်ကြည့်လိုက် teacher တို့ကကောင်လေးစီမှာနော်ကောင်လေးစီမှာ scissor ရှိလားလို့ teacher ကမေးမယ်အဲဆိုကောင်လေးစီမှာ scissor ရှိလားအဲဆို teacher ဘယ်လိုမေးမလဲသူစီမှာ scissor ရှိလားပေါ့နော်အဲဆို does he have any scissor လို့ပြန်မေးမလဲ does he have any scissor ဆိုကြည့်ကြည့်လိုက်လေကောင်လေးကင်ထားတဲ့ box လေးထဲမှာ scissor ရှိလားရှိတယ်နော်ရှိရဆိုလို့ရှိရင်ဒီဆိုတော့ဘလို့ပြန်ပြင် yes he does yes he does ဟုတ်ပြီနော် yes he does လို့ပြင်မယ် number 5 number 5ကဒါတော့တမီးတို့ကြည့်ကြည့်လိုက်ပါအောင်ဒါဗာလေးတွေလဲ number 5က rubber bands ဟုတ်တယ်နော် rubber bands သေရခွင်းနေဒီကျတော့ဒီတစ်ခါကျတော့ဘလို့မေးမလဲဆိုလို့ရှိရင် rubber bands တွေသူမစီမှာရှိသလားကောင်မလေးစီမှာရှိသလားလို့ဒီဆိုတော့မေးမယ်အဲ့ဆိုဘလို့မေးမလဲတအားတမီးတို့ဟုတ်တယ်Does she have any rubber band? No. Does she have any rubber bands? No. So rubber bands တွေရှိသလား? အဲဆိုကောင်မလေးကင်ထားတဲ့ box လေးထဲမှာကြည့်ကြည့်လိုက်ပါဦး. rubber bands တွေရှိသလား? မရှိဘူး. မရှိရင်ဒီချက်ကိုဘယ်လိုပြန်ပြင်မလဲ? No, she doesn't. No, she doesn't. ရမလား? အဲဆိုဒီတော့ number 6ကိုကြည့်မယ်. number 6ကဒါတွေကဘာတွေပုံပြထားလဲ? paint brushes တွေပြထားတယ်. အဲဆိုဒီချက်ကဒီကောင်လေးစီမှာသူ့စီမှာเนาะဒီဆေးရောင်ချဲတဲ့စုပ်တံလေးတွေပေါ့ကွာ paint brushes လေးတွေရှိသလားလို့ teacher ကမေးမယ်အဲ့ဆိုဘယ်လိုမေးမလဲသူ့စီမှာ brushes တွေရှိသလားလို့မေးမယ်ဘယ်လိုမေးမလဲ okay အဲ့ဆိုလို့ရှိရင် does he have paint brushes เนาะ and does he have any paint brushes အဲ့လို teacher ကမေးမယ်မေးတဲ့ခါမှာဆိုလို့ရှိရင်ဒီမှာကြည့်ကြလိုက်သားတို့တမီးသူ့စီမှာကောင်လေးစီမှာ paint brushes တွေရှိသလားဆိုတော့ရှိရနော်သူကန်တာရဲ့ box လေးမှာ paint brushes တွေရှိရှိတဲ့အတွက်ကြောင့်မို့လို့ teacher တို့ကရှိတယ်သူစီမှာရှိတယ်ဆိုလို့ရှိရင် teacher ကဘလို့ပြန်ပြင်မလဲ yes yes he does yes he does အဲ့လိုပြန်ပြင်မလားနော် yes he does okay နော်အဲ့ဒါဆိုလို့ရှိရင်ဒီပုံလေးနဲ့ပတ်သက်ပြီးတော့တအားတို့တမီးတို့အဲနားလည်မယ်လို့ teacher မျှော်လင့်ပါတယ်တကယ်လို့သူစီမှာဒီပစ္စည်းလေးရှိလားရှိရင်ဘလို့ပြန်ပြင်မလဲအဲမရှိဘူးဆိုလို့ရှိရင် teacher တို့အဘလို့ပြန်ပြင်မလဲပေါ့နော်အဲဒါလေးနဲ့ပတ်သက်ပြီးတော့ teacher ကအသင်ငယ်ပေးတာဖြစ်ပါတယ်ဟုတ်ပြီနော်အဲဆိုလို့ရှိရင်တအားတို့တမီးတို့ဒါလေးနဲ့ပတ်သက်ပြီးတော့နားလည်မယ်လို့ထင်တယ်အဲဆိုလို့ရှိရင် teacher နောက်တစ်ခုဆက်ပြီးတော့တွားပါမယ်ဟုတ်ပြီနော်အဲဆိုရင် teacher number C ကိုဆက်သွားမယ် number C မှာတစ်ချက်လောက်ကြည့်ကြည့်လိုက် number C မှာသူကဘာပြောထားလဲဆိုလို့ရှိရင် play a game not play a game အဲဆိုလို့ရှိရင်သူ game လေး solve ပေါ့နော်အဓိကတော့မင်းမှာပါပဲနော်အရှိရတအားတို့တမီးတို့အဲတချေပြောခဲ့တယ်လို့ပဲသူစီမံတာရှိသလားရှိရင်ရှိရဘယ်လိုပြန်ပြေမလဲပေါ့နော်မရှိဘူးဆိုလို့ရှင်လည်းမရှိဘူးပေါ့ဘယ်လိုပြန်ပြေမလဲပေါ့နော်အဲ့ဒါဒါလေးတွေနဲ့ပတ်သက်ပြီးတော့နော် ask your partner ask ဆိုမေးပါတယ် your partner partner ဆိုမင်းရဲ့အဖော်လွယ်လွယ်ကူပြောမယ်ဆိုလို့ရှင်တငယ်ချင်းနော်မင်းရဲ့တငယ်ချင်းမေးပါလို့သူကပြောထားတယ်ဟုတ်ပြီနော်အဲ့တော့တငယ်ချင်းတွေကိုတချို့ကဘယ်လိုမေးမလဲပေါ့အဲ့တော့ဘယ်လိုမေးမလဲဆိုတော့တအားတို့တမီးတို့ကိုဒီမှာကြည့်ကြည့်လိုက် तू က example အနေနဲ့တအားတို့တမီးကိုပြောထားတယ်ဆို do they have any chalk နော် they ဆိုတော့တအားတို့တမီးတို့တိပိတာသူတို့လို့ပြောတာသူတို့ဆိုတာတချို့ကအများဖြစ်တာတွေအတွက်ကြောင့်တအားတို့ကဘာနဲ့တွေ့လဲဆိုလို့ရှိရင်ဒီနေရာမှာတချို့က dust နဲ့မတွေ့တော့ dust တီတအားတို့တမီးတိပိတာအနေတွေပေါ့နော် he တို့ she တို့နော် it တို့ဒါမျိုးတွေဆိုလို့ရှိရင်တော့တချို့က does dust နဲ့တွေ့တယ်ဒါမဲ့ they ဒီအများဖြစ်တာတွေအတွက်ကြောင့်တချို့တို့ဒီ do နဲ့တွေ့ပါတယ်ဟုတ်ပြီနော် do နဲ့တွေ့တယ် do နဲ့တွေ့တာဖြစ်တဲ့အတွက်ကြောင့်တချို့ကမေး does they have လို့မမေးပါဘူး do they have လို့မေးပါတယ် do they have do they have သူတို့မှာရှိသလားလို့ပြောတာနော်အဲ့တော့ကိုမေးချင်တဲ့ပစ္စည်းကိုအနောက်ကထည့်မိမယ် any chalk တို့တို့မှာเนาะတို့တို့မှာ chalk ရှိသလားပြောချင်တာမြေပြူခဲเนาะအရှိတင်ငန်းဆောင်မှာ teacher ပြောထားပြီးသားဖြစ်ပါတယ်အဲ့တော့တို့တို့စီမှာမြေပြူခဲရှိသလားเนาะအဲ့လို teacher ကမေးမယ်အဲ့ဆိုလို့ရှိရင် do they have any chalk เนาะကိုမေးချင်တဲ့ပစ္စည်းကိုထည့်မေးလို့ရတယ်เนาะအဲ့တော့တကယ်လို့ရှိရင် teacher ကဘယ်လိုပြန်ပြင်မလဲအဲ teacher ခုနကအရှိတင်ငန်းဆောင်မှာပြောခဲ့တယ်လို့ပဲ dust နဲ့မိတိုင်း teacher တို့ဒီ dust နဲ့ပြန်ပြင်မှာပေါ့မနော်
ဒီနေရာမှာကျတော့တို့ကဘာနဲ့မိတာလဲဆိုလို့ရှိရင် do နဲ့မိတာဖြစ်တဲ့အတွက်ကြောင့်လို့တကယ်လို့ဒီဘာနဲ့ပြန်ပြင်မလဲဆိုလို့ရှိရင် do နဲ့ပြန်ပြင်မယ်ဆိုတော့ရှိရင် yes they do မရှိဘူးဆိုလို့ရှိရင် no they don't ဟုတ်ပြီနော်ရှိရင် yes they do မရှိဘူးဆိုလို့ရှိရင်တော့ no they don't ဟုတ်ပြီနော်အဲဒီပုံစံလိုက်တကယ်လို့ပြန်ပြီးတော့ဖြေမှာပေါ့နော်အဲဆိုလို့ရှိရင်ဒီ channel တူအဲ audio လို့နားမထောင်ခင်မှာတော့ပုံလေးကိုအကြမ်းမြစ်တစ်ချက်လောက်အကြည့်မယ်ပေါ့ဒီမှာဆိုတငယ်ချင်းတွေရှိရဲ့ဒီမှာဆိုကောင်လေးနဲ့ကောင်မလေးဒီမှာဆိုကောင်မလေးနဲ့ယောက်ဒီမှာဆိုကောင်လေးနဲ့ကောင်မလေးအဲဒီမှာသူတို့ရှိကအဲဒီ table လေးပေါ်မှာပစ္စည်းလေးတင်ထားပေါ့သူတို့စီမှာဘာပစ္စည်းတွေရှိလားမရှိဘူးလားတကယ်ဒီချက်ကအဲ့လိုလေးတွေမေးကြမယ်ပေါ့ကွာဒီမှာလည်းတူပဲနော်အုံချပုံသားတို့ပေးတာအဲ့တော့ဘလိုလေးတွေမေးပြီးတော့ဘလိုလေးတွေဖြေကြမလဲပေါ့နော်အဲ့တော့ဒီ channel တူတစ်ချက်လောက်နားထောင်ကြည့်မယ်ဟုတ်ပြီနော်အဲ့ဆိုလို့ရှိရင် okay Okay. Page 9. C. Play a game. Ask your partner. Do they have any chalk? Yes, they do. No, they don't. Okay. No. အဲ့တော့ဒီကျတော့ကမေးတာကအဲ့လိုပုံစံလေးအတိုင်းမေးတယ်ပေါ့နော်သူတို့စီမှာတခုခုရှိသလားရှိတယ်ဆိုလို့ရှိရင် yes they do အဲရှိတယ်ပေါ့မရှိဘူးဆိုလို့ရှိရင် no they don't အဲဒါမျိုးလေးဖြေတယ်ပေါ့အဲ့တော့ teacher နဲ့ဘယ်လိုဒီပုံလေးကိုတစ်ချက်လောက်ကြည့်ချင်းမယ်ဘယ်လိုပြောမလဲလို့နော်အဲ့ဆို teacher က first picture ကိုကြည့်မယ်ပထမဆုံး picture ကိုကြည့်မယ်ပထမဆုံး picture ကိုကြည့်တဲ့အချိန်မှာသူတို့တမီးတို့ teacher ကိုမေးကြည့်မယ်အဲ့ဆိုလို့ရှိရင်တင်သူတို့စီမှာနော် rubber bands တွေရှိသလားပေါ့နော်တရေခွင်းတွေရှိသလား teacher ကအဲ့လိုမေးမယ်မေးမယ်ဆို teacher ဘယ်လိုမေးမလဲအဲ့ဆိုလို့ရှိရင်ဒီမှာကြည့်ကြည့်လား rubber bands လေးတွေကဒီမှာနော်သူတို့တမီးတို့မြင်နေတယ်အဲ့တော့ teacher ဘယ်လိုမေးမလဲဆိုလို့ရှိရင် do they have any rubber bands ဟုတ်ပြီနော်သူတို့စီမှာ rubber bands တွေရှိသလားအဲ့ဆိုကြည့်ကြည့်လိုက်ရှိသလားရှိရနော်ရှိရဆို teacher ဘယ်လိုပြန်ဖြေမလဲ yes they do yes they do ဟုတ်ပြီနော်အဲ့တော့နောက်တစ်ခုက teacher တို့မေးမယ်ဒါမှမဟုတ်အဲ့ဆိုရင်အဲသူတို့စီမှာ teacher က glue ရှိလားလို့မေးမယ်အဲ့ဆို first picture ပဲကြည့်အောင်ပထမဆုံး picture ပဲ teacher တို့ကြည့်အောင်သူတို့စီမှာ glue ဆိုတာပေါ့နော်ဒီချက်အရှိတင်ကန်းစားမှာတင်ပြီးသားအဲ့ဆိုလို့ရှိရင်သူတို့စီမှာ glue ရှိလားလို့ဒီချက်မေးမယ်မေးမယ်ဆိုလို့ရှိရင်ဒီချက်ဘယ်လိုမေးမလဲ Okay do they have any glue do they have any glue သူတို့စီမှာ glue ရှိသလားအဲ့ဆိုကြည့်ကြည့်လိုက်ပါအောင်သူတို့စီမှာ glue ရှိသလားမရှိဘူးမရှိရင်ဒီချက်ကဘယ်လိုပြန်ပြင်မလဲ No they don't လို့ပြန်ပြင်မလဲ No they don't ဟုတ်ပြီနော်အဲ့လိုပုံစံလေးတန်းပြန်ပြင်မယ်အဲ့ channel picture မှာလည်းသားတို့တမီးတို့မြင်တဲ့အတိုင်းပဲเนาะအဲ့တော့မြင်တဲ့ဟာတစ်ခုကျင်စီမေးမယ်ဥမာဒုတိယပုံဆိုဒီကျမေးလိုက်မယ်ကွာအဲ့ဆိုလို့ရှင်ဒီကောင်မလေးနှစ်ယောက်စီမှာโอเคเนาะတအားတို့တမီးတို့ကြည်ရရေတမျိုးစီဖြစ်နေမှာဆိုအခုကဒီကျ second picture နဲ့ပတ်သက်ပြီးတော့တအားတို့တမီးတို့မေးလိုက်မယ်ဒီတော့ second picture ကိုကြည့်နေတယ်ဒီ second picture မှာဒီမှာသူတို့စီမှာကတ်တီးရှိသလားလို့ဒီကျမေးလိုက်မယ်အဲ့ဆိုဒီကျတို့ဘယ်လိုမေးမလဲ Do they have any scissor ဘယ်လိုမေးမလဲသူတို့စီမှာကတ်တီးရှိလားဆိုလို့ရှင် Do they have any scissor ဟုတ်ပြီเนาะသူတို့စီမှာကတ်တီးရှိသလားကြည့်ကြည့်လိုက်လေ second picture မှာကတ်တီးရှိသလားရှိတယ်ရှိတယ်ဆိုဒီကျောဘလို့ပြန်ပြင်မယ် yes they do yes they do အဲနားလိုက်မယ်နော်အဲဆိုလို့ရှိရင်ဒီကျောအဲ့လိုလေးမင်းမယ်နော်နောက်တစ်ခုက third picture မှာဆိုလို့ရှိရင်နောက်တစ်ချို့ပဲရောက်သွားတယ် third picture နော်အာတတိယပုံလေးကိုရောက်သွားပြီရောက်သွားပြီဆိုလို့ရှိရင်ဒီချက်ကဒီမှာတောက်ရီတမီးတို့မြင်တဲ့အတိုင်းသူတို့စီမှာဘာရှိလဲရှိတဲ့ဟာလေးဒီကျောကမေးကြည့်မယ်ဒီမှာဆိုလို့ရှိရင်ဂဏန်းပေါင်းစပ်လေးအဲဆိုဒီကျောသူတို့စီမှာ calculator ရှိလားလို့ဒီချက်မေးကြည့်မယ်မေးကြည့်မယ်ဆိုဒီကျောဘလို့မင်းမလဲ do they have any calculators do they have any calculators အဲ့ဆိုကြည့်ကြည့်လိုက်သူတို့စီမှာ calculators ဂဏန်းပေါင်းစပ်တွေရှိသလားရှိတယ်နော်အဲ့ဆိုရှိတယ်ဆိုရင်ဒီဆိုတော့ဘယ်လိုပြန်ပြင်မလဲရှိရဆိုလို့ရှိရင် yes they do yes they do ဟုတ်ပြီနော်အဲ့ဆိုရှိတယ်ဆိုလို့ရှိရင် teacher ကဒီလိုပုံစံအတိုင်းပြန်ပြင်မယ်ဟုတ်ပြီအဲ့ဆိုဒီဆိုတော့အောက်က picture လေးကိုတွားကြည့်ကြည့်အောင်နော်အောက်က picture ဆိုလို့ရှိရင်အောက်က picture မှာပထမဆုံး picture ပေါ့နော်ဒီမှာ teacher check လုပ်လိုက်တဲ့ပုံမှာဆိုလို့ရှိရင်ကြည့်ကြည့်လိုက်သူတို့စီမှာ teacher ကမေးချင်တာ staples တွေရှိသလားပေါ့နော် staples တွေနော်စာရွက်ကိုတွဲချုပ်တဲ့ဟာတွေ staples တွေရှိသလားအဲ့ဒါကို teacher မေးချင်တယ်အဲ့ဆိုဘယ်လိုမေးမလဲ yes do they have any staples နော်ဘယ်လိုမေးမလဲ do they have any staples အဲ့ဆိုကြည့်လိုက်ပါအောင်သူတို့စီမှာ staples တွေရှိသလားမရှိဘူးမရှိဘူးဆို teacher ကဘယ်လိုပြန်ပြင်မလဲ no they don't No, they don't. ဟုတ်ပြီနော်သူတို့စီမှာမရှိဘူး။အဲဒီကျတော့အဲ့လိုပြန်ပြင်မယ်။ဟုတ်ပြီနော်။အဲဆိုရင်ဒီကျတော့ဒီမှာဒုတိယပုံလေးကိုကြည့်မယ်။အောက်ကတဒန်းကဒုတိယပုံလေးကိုကြည့်မယ်။နော်။အဲဆိုလို့ရှိရင်ဒီပုံမှာကြည့်ကြလားနော်။သူတို့စီမှာ chalk တွေရှိသလားပေါ့နော်။မြေပြူကဲတွေရှိသလားဒီကျတော့မေးချင်တယ်။မေးချင်တယ်ဆိုရင်တအားတို့တမီးတို့ဘယ်လိုမေးမလဲ။ So do they have any chalk? Do they have any chalk? သူတို့စီမှာမြေပြူကဲရှိသလား?
အဲ့ဆိုလို့ရှိရင်တာရုတ်သမီးတို့ဒီရဲ့ table လေးကိုကြည့်ကြလားသူတို့စပွဲပေါ်မှာ chalk sheet လားမြေပြူခဲ sheet လားမရှိဘူးအဲ့ဆိုဒီချိုးကဘလို့ပြန်ပြင်မလဲ No they don't လို့ပြန်ပြင်မလဲ No they don't ဟုတ်ပြီနော်အဲ့ကြတော့နောက်ဆုံး picture လေးကိုဒီချင်းနဲ့တူတူကြည့်ကြလိုက်အောင်အဲ့နောက်ဆုံး picture မှာဒီချင်းကကြတော့ဗာမင်းမလဲဆိုလို့ရှိရင် No ဒီမှာဆိုလို့ရှိရင်ဒါဆိုမလုပ်တဲ့ဟာလေးတွေလည်းဆိုလို့ရှိရင်တချို့ဟိုဟာပေါ့နော်ဖဲကျိုးလုပ်တဲ့အဖဲပွင့်လုပ်တဲ့ဖဲကျိုးလေးတွေပေါ့နော်အဲဒါမျိုးတွေဆိုလို့ရှိရင်တချို့ကအရင်သင်ငန်းဆောင်မှာပြောခဲ့တဲ့ပါတယ်လေ ribbons လေးတွေနော်အဲဆိုသူတို့စီမှာ ribbons တွေရှိသလားလို့နော်ဖဲကျိုးလေးတွေရှိသလားလို့တချို့ကမေးချင်တယ်နော်အဲဆိုသူတို့စီမှာဖဲကျိုးကလေးတွေရှိသလားပေါ့နော်အဲဆိုဒါတို့ဘယ်လိုမေးမလဲ Do they have any ribbons လို့မေးမလဲDo they have any ribbons? ဟုတ်ပြီနော်။အဲ့ဒါ ribbon stay ရှိသလားဆိုတော့ကြည့်ကြည့်လိုက်ပါဦး။တို့ရဲ့ table ပေါ်မှာ ribbon stay ရှိသလား?ဒီ picture မှာ။ Yes, နော်။တို့တို့စီမှာရှိရဲ့။ရှိရဲ့ဆိုတော့ teacher ကဘလို့ပြန်ပြင်မလဲ။ Yes, they do. ဘလို့ပြန်ပြင်မလဲ။ Yes, they do. Okay နော်။အဲ့ဆိုရင်ဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့တို့သမီးတို့နားလည်လိမ့်မယ်လို့ teacher ကထင်ပါတယ်နော်။တို့စီမှာဗာပစ္စည်းလေးတွေရှိလားမရှိဘူးလားမေးချင်ဘလို့မေးမလဲဖြေရင်ဘလို့ပြန်ဖြေမလဲနော်။အဲ့ဒါလေးတွေနဲ့ပတ်သက်ပြီးတော့ teacher ကပြောခဲ့ပြတာပါ။ဟုတ်ပြီနော်။